Cyclone Mondai Mocha, Shikai Gangu, Sittwe Myo Ani Ma, A Lon Kaung Ne A Sin Phin Phet Chaw Nai Wi, Ani Yang A Sin Tam Ma. A Lon Lon A Kaung Ne Cyclone Mondai Mocha, Myaw She Myaw Bat Ko Sat Lat Ywe Sha Nai Bi, Bangladesh Naingan Ko Bazar Myo Ne, Myanmar Naingan Kyaukpyu Myo Cha, Sittwe Myo Ani Ga Ni, Me La 14 Ye Ni Le Pai Ma, A Lon Kaung Ne Cyclone Mondai Mocha Ani Ne, Phet Chaw Win Yaw Nai Ne Lo Ti Ya Ba De. ရခိုင်ပြည်နယ်မြောက်ပိုင်းဒေသမှာနေထိုင်ကြသူတွေရခိုင်ပြည်နယ်မြောက်ပိုင်းကိုဦးတည်သွားနေရဲ့မိုခါဆိုင်ကလုံးမုန်တိုင်းကြီးကအပြည့်အစုံအပြည့်ထန်ဆုံးလို့သတ်မှတ်ထားတဲ့တနအိလေတိုက်ခံတုံးတရာ35မိုင်လေပြင်းတိုက်ချိန်136မိုင်တိုက်ခတ်နေပြီရေလိုင်းမြေမှာမုန်တိုင်းပဟုချက်အနီးမှာရေလိုင်းအမြင့် 50ပေထိရှိကစီအေတီ5မုန်တိုင်းကြီးအစဉ်ကိုရရှိသွားပြီဖြစ်ပါတယ်အလွန်အန္တရာယ်ကြီးမလာကြောင်းဘေးကင်းရာကိုကြိုတင်ရှောင်ရှားနိုင်ကြစေဖို့သတိပေးနှိုးဆော်အပ်ပါတယ်အဆိုပါအလွန်အလွန်အားကောင်းတဲ့ မြင့်ငယ်ချောင်းရဲ့အနီးရမနေထိုင်ကြသူတွေအနေနဲ့ရှေးကြီးရေရှမ်းမှုတွေနဲ့ကုန်းမြင့်ဒေသအနီးမှာနေထိုင်ကြသူတွေအနေနဲ့မြေပြုံမှုအန္တရာယ်ကိုကြိုတင်သတိပြုနေထိုင်ကြပါယံပြည်ဝေးလေကြောင်းပြန်တိုင်းနဲ့မြမကဲရွန်းတရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်တို့မှာရှိတဲ့ကန်နီကန်ဝေးငါးဖမ်းရေရေနဲ့တင်မောရီအနေနဲ့လည်းမြမကဲရွန်းတရှောင်းနဲ့ကမ်းလွန်ပင်လယ်ပြင်ကိုလုံးဝလုံးဝမထွက်
a tiny at the piany topian that they go sandy be. Louette, do the same movie go somewhere done and bow, three pay no so apparition.